Hello. Wow, no way. That's a trap. ดาท่องจอกจีเว่ยบีโอกอนี่อาดิโลดาวนาลีเนี่ยนี่ส่องพี่แล้วมาตัดเป็ดตาบ่เนาะดาတော့ตันเนี่ยโดดได้ลานเล่ဖြစ်ပါတယ်လုံးဝတော့ဟုတ်လေးပေါ့เนาะပြီးတော့လုံးဝโอ้အရန်လာတယ်ပေါ့เนาะရှေ့မှာလဲတူရစ်တွေရှိပါတယ်ဟောသူများတွားနောက်လိုက်ပါမယ်တိတ်တိတ်ဆိတ်ဆိတ်လေးနဲ့ H channel အမေရိကန်နဲ့ BNN တွေကိုတိုက်တော်ကဆိုရင်ကက်သလီနာစိတ်ဝင်စားတဲ့အရာတစ်ခုပဲရှိရဲ့အားပါလဲဆိုတော့ဒီ BNN ခေါင်းတွေပေါ့နော်ဒီ BNN စစ်သားတွေကဒီအမေရိကန်တွေကိုမြေအောက်ထံမှာတန်နယ်တွေပေါ့နော်တူးမြောင်းနဲ့တူးပြီးမှမြေအောက်ထံကနေလက်တပြတ်ဝင်ပြီးတိုက်ခိုက်ကြတာပေါ့နော်အဲ့တော့အရန်စိတ်ဝင်စားတဲ့အခါကျတော့အခုကက်သလီနာကလည်း BNN နိုင်ငံဟိုချီမင်းစီးတီးမှာရောက်နေတဲ့အခုရောက်နေတဲ့နေရာက Gucci Tunnel လို့ခေါ်ပေါ့နော် Gucci Tunnel ဆိုတာကတကယ်တော့ပေါင်းတာ CUCHI Gucci ပေါ့ဒါနဲ့လေအတန်တော့က Gucci တကယ် fashion brand လေးနာမည်ကြီး fashion brand Gucci လိုမျိုးပဲပေါ့နော်အဲ့တော့ဒီ Gucci တန်းနဲ့ရှေ့ကိုရောက်နေတာ तू ကလာလုံးဝတော့အုပ်ကြီးရမှာ तू ကဘယ်လိုပြောမလဲဟိုချင်းမင်းစီးတီးနဲ့ဆိုရင်တနိုင်နှစ်နိုင်လောက်တော့ကာမောင်းရရပေါ့နော်အခုဒီတန်းနဲ့လေးကိုတစ်ချက်သွားကြည့်လိုက်ရအောင်ကယ်လီနာနဲ့လိုက်ခဲ့ဒါ tourist တွေတက်တက်လုတ်ပေးထားတာဘာလို့လဲဆိုတကယ်အစ်စ်ကဒီထက်ကိုသေးတယ်ဒီသေးလေးလုံးဝကွာဒါကတော့နမူနာပေါ့နော် tourist တွေအတွက်လည်းမျိုး underground water well ပေါ့နော်ဒါမျိုးအောက်ကဟိုဆင်းသွားမယ်ဒီနိုင်ရန်နေရာဆိုရင်သူတို့ concrete ကောင်းကောင်းတွေတုံးထားရပေါ့နော်ဒီတန်တယ်ဗျာအရန်ခိုင်တယ်ဒီမှာဆိုရင်ဒီအပေါ်မှာအကျယ်ပေါ့နော်ဒီဘက်မှာဆိုရင်ဒီမှာရေတွင်းရှိမယ်ဒီ BNN နေရာဆိုရင်လိုင်ခေါင်းနဲ့ဟိုလိုက်လာတဲ့ဘီဒီအမေရိကန်တွေကိုဆိုရင်ပေါ့နော်ဒီလိုင်ခေါင်းနဲ့လည်းကြိုးဆောင်ပြီးတော့မှသူတို့လည်းဝင်လာရောဒါလေးနဲ့လက်တပြတ်တိုက်တာမျိုးတွေထောင်ချောက်တွေဆင်ထားတာမျိုးတွေလုပ်တာပေါ့နော်ဒါဆိုရင်လုံးဝတန်တဲ့အဝင်ဝါပေါ့နော်ဒါကတန်တဲ့နိုင်ငံလေးတွေတန်တဲ့နိုင်ငံလေးကဆိုရင်အရန်ကိုခက်ခိုင်မှမှလုတ်ထားတာပါဒါကြောင့်မို့လို့လေဒီဘုံတန်တွေလုံးဝမခံနိုင်အောင်လုတ်ထားတာပေါ့နော်ဒါကတော့ဟိုဘက်ကိုလုံးဝအဝေးတွားလို့ရနေရေပေါ့နော်ဒီတန်တဲ့ရို့ကြတော့သူတို့ပိတ်ချပလိုက်ပြီဆိုတော့ကက်သလီနာတော့အဘက်ကိုတွားလို့မရဘူးပေါ့နော်ဒီဘက်မှာပဲကလီနာတို့တွားလို့မှာပေါ့နော်အပေါ်တက်တဲ့လေကရောက်သွားပါလိမ့်လွယ်လွယ်လေးပဲပေါ့နော်ခဏလေးနဲ့ပဲဒီတန်တယ်လေးကပြီးဆုံးသွားပြီဒီတန်တယ်ထဲမှာခဏလေးဟိုဘက်ဒီဘက်လေးပေါ့နော်ဟိုကြည့်ဟိုစကနေဒီအစလေးကိုပဲအဲ့လိုဖြတ်လိုက်တဲ့အတော်တွေမှာလေလူကလေမောပြီးတော့မှလေမွန်ကျလိုက်တာဒီအောက်ထဲမှာဘီယကောနေဘလို့များဒီနေခဲ့ကြရလေပေါ့တရက်လုံးတပတ်လုံးတစ်လလုံးဒီစစ်ပွဲကြီးတစ်ခုလုံးပေါ့နော်ဒီအမေရိကန်တွေနဲ့ဗီယက်နမ်တွေတိုက်တဲ့စစ်ပွဲကနှစ်ပေါင်း20နီးပါးလောက်ကြာခဲ့ရကွာသူကပြီးွားတာလေ1985လား83လားမသိဘူးအဲ့တော့ပတ်ဝန်းကျင်ပြီးွားတာဆိုလေတော်တော်လေးပေါ့မှာဗီယက်နမ်တွေကလေမြေအောက်ထဲမှာနေနေတဲ့ scale ကိုတော့တကယ်လေးစားရဲ့ဒါကြောင့်မို့လဲဒီတန်တယ်ကိုပဲလုံးဝစိတ်ဝင်စားပြီးဒီတန်တယ်ကိုပဲလက်ကြည့်ရအောင်ဆိုရင် tourist တွေကဒီမြေအောက်ကတုတ်ကျင်းလို့ခေါ်မလားပေါ့နော်အဲ့မြေအောက်လိုင်ခေါင်းနဲ့ဝင်နေအပေါက်ပေါ့နော်ဒါ entrance ပေါ့ဒီအပေါက်ထဲကိုဒါ tourist တွေကိုအဆောင်နဲ့ပေါ့နော်အဲ့လိုဝင်ကြည့်နေကြတယောက်တစ်လေစီဝင်ကြည့်ကြတာအော်မျိုးအတွေ့အကြုံပေါ့နော်ဒီအပေါက်ကဆိုရင်တကယ်လက်တွေ့ဘဝမှာတော့ဒီထက်ပိုသေးရလို့ပြောရပေါ့နော်တယောက်ပြီးတယောက်ကအခုလိုမျိုးဝင်ကြည့်နေကြတာပေါ့နော်ဝင်တော့ပြီးပြန်လည်းမထွက်လာကြအောင် turn aroundThis way? Okay. This way. Okay. Turn around. You're standing here. I stand here. And face this way. Okay. Okay. ဒီဘက်ကိုလည်းခိုင်တာပေါ့နော်ဒီအပေါက်ကဆိုရင်တကယ်အပြင်လောကမှာတော့ပိုကျင်အောင်လုပ်ထားရပေါ့နော်တူရစ်တွေဝင်ကြည့်လို့ရအောင်လို့လေကက်သလီနာတော့ကက်သလီနာတော့ဗီယက်နမ်နေနဲ့တူတယ်လေခဏကွာဒီတိတ်လေးဆုံလို့ရ Slick ပေါ့ဒါမျိုးပေါ့နော်ခုအောက်မှာတစ်ခုခုခံထားတယ် Did I have to go all the way there? Oh my God. You don't have to.Oh, I don't have to. Yeah, you just step in for the photo. Oh, thank you. ပြောချင်တာဒီအောက်ထန်နေတောက်လျှောက်သွားလိုက်ခုဘက်ကနေထွက်လေရတယ်။အဲ့လိုမထွက်ချင်ဘူးဆိုဒီကနေပြန်ပြီးခုံထွက်လို့လေရတယ်ပေါ့နော်။အဲ့တော့ကနေပြန်ခုံထွက်ဖို့စဉ်းစားထားတယ်နဲ့ဒီက show လေးတစ်ခုလုပ်လိုက်မယ်။ဒါ show လုပ်မှဆိုဒါကိုဖုံးလိုက်မယ်။ Let me close this. I will come up. Hands up. Who's gonna close? You take the cover. Oh yeah. When are you?อ๋อดีแท้มาอตันตะคุกๆจ่ายอ่ะดิล่ะไม้เดบาดันเลยไม่ติโอ้อมลีพุงนี่หมายขึ้นล่ะไปชะได้มั้ยเนาะอะหนูไปชะอ่ะโอ้สมมุติว่าเนี่ยเนาะปะเนาะป้อนี่ติ๊ดแยกเลยเนี่ยพุงได้ยังยันถั่วล่ะดิถ่ายรูปนี่ยังช่วยไล่มั้ยฮันซาฟัดกูยังเหมี่ยวไปช่วยมา Hello. Okay, now I'm going to jump up.
Yes, bachelor party for this call. So now you hold like this, ding ding ding. So you don't see. I'm open for other people now. I don't put me like that, but no. Yabby, oh, the man, another one. Here's another one. Bigger. Oh, this one more bigger for bigger people. ขนาดยังไงเนี่ยแต่เมื่อวันที่ที่ที่ยาตัวนี้อ่ะเป้าดีอ่ะจ้ะรู้อะไรไม่รู้ที่เป็นเนี่ยก็ใช่ต้องทำมาบ่เนาะพี่เป้าดีแล้วลงมาติดตีลิที่แค่ละตัวบ้างมาจ้ะพี่เนี่ยสุดตาพี่ข้างนี้บ่เนาะติดตีลิคุกกระดิ่งน่าเล่าขนาดกูเลยดิคงลงอ่ะอะจ้ะขนาดเป้าก็จะรู้ดันจีเลยถ้าตัวนี้สุดเนี่ยเชื่อพี่ท่าเป้าติดตีลิเดี๋ยวเล่าลิชี่จะเกะเสมาเลยอะตัวเวนว่าพี่ที่เป็นเนี่ยพงทายบ่เนาะอะเราอเมริกันสุดตาเดียวอะไรเป้าก็ชามาตัวอีกลาบ่ชาตัวอีกลาบ่อะจ้ะรู้นอกสุนตรัวบลูเลวอะไรซูรอตรัวดิอเป้าดิบ่เนาะวินยามะอเป้าดิตรัวเป้ๆๆๆบีมานอกสุนจอตรัวบลูเลวไล่เลยซูรอดิอเมริกันสัตว์ตาเนี่ยคุยดิเนี่ยไล่ชาดิอเป้าดิโหลดิอะลุไล่ชาได้คาจอรอตรัวเนี่ยแหละอะลุวินพี่รอมาบ่เนาะดิไลน์คาวนี่เดียวใส่งวยดิลุดเตติยะมะล่ะวินพี่มาตัดเตแท้ไม่เปียวไม่สงกว่าดิกุชิตันเนี่ยโต้งป้ายไหนนัวอ่ะกะดิเบียนันตะနိုင်ငံလုံးကိုတိုင်ပိုက်နိုင်နွားနဲ့တူရဲ့အဲ့တော့ကုချီတန်เนี่ยအဓိကအခါကျတော့ဒါပိုက်လည်းမတူဘူးခမ်းWhat is over it? Here. Bowser. Wow, this is Jia. Just like a TV host. Yes. It's another secret entrance. Another secret entrance. Now that lower about the cool one, no? The ones over there. Easy oh. to get in. But this, you need to jump. Oh. Jump inside. Enjoy the feeling. Oh, it's really good. Really good. You can go into no? the massage room. Bobby is Jia. With the architecture, oh, there's a waiting for you. Wait for you to do it. Would you do it?Yes. Yes. Okay, you're eager to do it, right? Yeah, yeah. Okay, take a look. Okay. Oh, get Lina on. Look, wow, no way. No. That's a trap. Joking, it's a da thong jao ji hui. Ao ma bamboo le shi me bo no da bamboo stick de. It's a kind of like psychological weapon.มันเนาะว้าดิว้าฉุนญีตะดาบ่เนาะอะดาอเมริกันสิตาเนี่ยดิโบဖြတ်ပြီးတော့ฉောက်သွားပြီးဆိုရင်ไอ้ว้าฉุนญีนี่ล่ะซွားซะตีอ่ะบ่เนาะไม่ตีวุဆိုရင်လေ तू ไอ้ว้าฉุนนี่ပုံมาอีดิအဲ့လိုမကောင်းတဲ့ဟာတွေတောက်ထားတာไอ้မှာတွားပြီးတော့ပြုတ်ကြတဲ့လူတွေอ่ะဒီတိုင်းပြုတ်ကြပြီးမตีวุဆိုရင်တောင်มาแบคทีเรียပိုးမိပြီးတော့มาเปจาบ่เนาะပြီးအထက်မှာ तू တော့ snake တွေထည့်ထားလုံးဝစိတ်ရှိရမွေတွေပေါ့เนาะအဲ့ဒီမွေတွေကလည်းကြိုက်လိုက်အထက်မှာရပြန်တယ်เปရပဲပေါ့เนาะအဲ့တော့ပြန်ပါလေအမေရိကန်စစ်သားတွေအဲ့ထဲကိုပြုတ်ကြပါပြီဆိုတာနဲ့ပိန်ဖို့ပဲပြန်ရှင်လာဖို့နီလန်းကိုမရှိဘူးပေါ့နော်ဒါကတော့အဲ့အမေရိကန်စစ်သားတောထဲမှာပေါ့နော်ဗီယက်နမ်နိုင်ငံကတောထဲမှာဘာမှမသိဘူးလို့ရှောက်သွားနေနေဘုံပွားဆိုအောက်ထဲရောက်သွားတာပေါ့နော်ခဏကသီးသားလိုမျိုးပေါ့နော်ဟိုခုံချကျင်တာဆိုခုံချကျင်တယ်လို့ပြောလိုက်တာချက်ချင်းကိုမှထောင်ကျောက်ထဲကိုရောက်သွားပေါ့နော်ဒါကတော့နောက်ထပ်တန်တန်တစ်ခုပေါ့နော်ဒီအောက်ဒီတောအုပ်ကြီးတစ်ခုလုံးရင်အောက်ထဲမှာလုံးဝတန်တယ်ဒီအများကြီးရှိနေတာဒါကတော့တူရစ်တွေဝင်ဝင်အောင်လှုပ်ထားပေးရတာလေးပေါ့နော်ကျွေးကြီးပေါ့ဒီဘီယက်ကောနေရာဆိုရင်ဒီမြေအောက်ထဲမှာပဲနေခဲ့တာဖြစ်လို့သူတို့ကမြေအောက်ထဲမှာဒီလိုအခန်းတွေစောက်ထားမြေအောက်ထဲမှာပဲမင်္ဂလာဆောင်တယ်မြေအောက်ထဲမှာပဲကလေးမွေးတယ်မြေအောက်ထဲမှာပဲလက်နက်တွေလုပ်တယ်မြေအောက်ထဲမှာပဲ hospital တွေတည်မလားသူတို့ဒီဒဏ်ရာရတဲ့စစ်သားတွေကိုကုတယ်မြေအောက်ထဲမှာပဲအရာအလုံးကိုလုပ်တာပေါ့နော်ဒီလက်စစ်မီးမရှိတဲ့ခါကျတော့သူတို့ဘယ်ကနေမီးကိုအဓိကတုံးလဲဆိုတော့သူတို့ဖျောင်းနိုင်မီးတုံးတယ်ဒါမှမဟုတ်ရင်လည်းဒီရေနံစီမီးပေါ့နော်ဒါမှမဟုတ်လည်းဒီစပိန်ကိုနင်းပြီးတော့မှရတဲ့ electricity တည်မလားစပိန်ကိုနင်းလိုက်တယ်ဆိုရင်မီးလင်းလာလေအဲ့ဒါကိုအဓိကတုံးကြရပေါ့သူတို့တွေကလေဒီအထဲမှာနေတဲ့အတွက်ဒီလေအဝင်ထွက်ကလည်းတိတ်မကောင်းဘူးပေါ့နော်အဲ့ခါကျတော့တို့ရေပြားယောဂတွေတော့တော်တော်ဖြစ်ကြရေပေါ့ဒါပေမဲ့ဘီယက်ကောင်းနေတာတော်တော်လေးဒီဒဏ်ကိုခံနိုင်တယ်ပေါ့နော်ဒီတန်နေကြီးထဲမှာနေနိုင်တယ်ဆိုကြတဲ့အကောင်မှတို့တွေတို့တန်နေ red တွေလို့တောင်ခေါ်တယ်ပေါ့နော်တန်နေ red တွေပေါ့နော်တန်နေထဲမှာနေရကြွတယ်လို့တောင်ခေါ်ရေပေါ့တို့တို့ဒီထဲမှာဆိုတန်နေဆိုတဲ့အတိုင်းပဲပေါ့နော်ဘီယက်ကောင်းနေတို့ပဲနေလို့မရဘူးဘယ်လိုဒီနေရလဲဆိုတော့ဒီကြွတယ်ပိုးဟတ်တယ်အဲ့လိုသွေးအောင်တော်ဝါတွေတော့တို့တွေ့ရရပေါ့ခဏခဏအော်ဒီမှာကြည့်နော်အထက်မှာဒီအထက်မှာတော့ tourist နေနဲ့လာတာဆိုတော့ဒီ foreigner တွေဆိုရင်ခနာကိုကြည့်တဲ့ခါကျတော့သူတို့အတွက်ဒီလိုကျဉ်ကျက်တာတွေကတော်တော်လေး uncomfortable မတက်တောင့်တက်တာမဖြစ်စေဘူးပေါ့နော်လုံးဝအဲ့ခါကျတော့ကတိနာတို့အတွက်ဆိုရင်ဒီတန်တွေကတော်တော်ကြီးကိုကြီးတယ်ပေါ့နော်တကယ်တကယ်အပြင်မှာဆိုခနာပြောတဲ့ဗီဒီယိုတွေကလိုပဲလုံဝတိတိလေးလုံဝလူလေးဒါမျိုးလေးလေးဒါမျိုးလေးတွားတွားပြီးဝင်ရတဲ့ရတဲ့ပုံစံမျိုးလေးဒီလားဘီယကောင်းနေအားဒီထဲမှာဒါမျိုးကုန်းပြီးတော့တွားကြတာပေါ့နော်အဲ့ဒါကိုအပေါက်ကိုရှာသွေးလိုလိုက်လာတဲ့ဘီယနန်နေကဒါမျိုးလိုက်လာတဲ့အချိန်မှာဘီယကောင်းနေအားဒီလိုဒေါင်နာလေးတွေကနေစောင့်ပြီးတော့မှတတ်ပြစ်တာပေါ့နော်အဲ့လိုမျိုးအဲ့လိုမဟုတ်လေသူတို့ဒီထဲမှာကိုသူတို့ထောင်ကျောက်တွေထားထားဗန်ဘူးထောင်ကျောက်တွေအစိတ်ရှိရထောင်ကျောက်တွေမွေတွေအဲ့လိုဘီယကောင်းအစ်စ်မှမဟုတ်ဘူးဆိုရင်ဒီ
กูฉีดแต่ไหนเลยโอ้ไม่ได้เลยดิไซน์เนี่ยกูลงอ่ะแลมเปี่ยวเด้ทองจอมมีบีตีจ๋าหาไปปะเนาะไอ้คังจูตัวน่ะขอจอตันไหนดิเด้โอ้ไล่หมองวินเนาะบาเลิกตะเลยสุดเหรอตันไหนดิไล่หมองวินเนาะบะเนี่ยอะเตงก็ดิตัวกันเกงวยลุบิตับปาเลยโอ้ถ้าเนี่ยโตเลยตัวเนี่ยล่ะดิตันไหนดิโอ้ดะกาดิลุบิตาดะกาดิลุบิเตยีดิเนี่ยคั่นบิเตไอ้เฉิงมาอ่วยดิอ่ะตะแกลูกดิเนี่ยเนี่ยไม่ยောက်ไหนเนาะละหาตาผิดกุนนะบ่เนาะอสิ่งวยเนี่ยดาขณะแกตุนญาပြောတာတိုင်းပဲဗောဒီတန်နယ်တဲမှာဒီတန်နယ်ဗောเนาะဒီတွင်းနဲမှာကောမာတို့ဒီမှာတန်ရရတဲ့စစ်သားတွေကိုကုတာပေးတယ်ဆေးရုံနေကလေးမွေးတဲ့နေရာတွေလက်ထပ်တဲ့နေရာတွေအကုန်ရှိတယ်ဒီမှာဒီဘက်ကိုဆိုဆက်သွားမယ်ဆိုဒါနောက်ထပ်တန်နယ်တစ်ခုပဲဗောเนาะဒီကုချီတန်နယ်ရအကျယ်လုံးဝရွာအကြီးကြီးမြို့ဗောเนาะအဲ့ခေတုန်းကဆိုရွာအကြီးကြီးဗောเนาะအဲ့လိုတမျိုးစားလောက်ကိုရှိတာပါ Let's stay out မောတာဝါဒါတော့နောက်ထပ်တန်တဲ့အပေါက်ဝါတစ်ခုပေါ့နော်တန်တဲ့ဒီထဲမှာတခုတတိထားမိတာကလေဟိုအယမ်းပူတယ် Yes coming we have to go တမားတို့ခေါ်နေပြီဆိုတော့သွားတော့မယ်ပေါ့နော်ဒီတန်တဲ့ဒီထဲကလေတခုတတိထားမိတာကလေအယမ်းကိုပူတယ်ဒါပေမဲ့အဲ့စစ်ပွဲဖြစ်တာနှစ်20ဆိုတော့နှစ်20ကာလအတွင်းမှာဒီတန်ငယ်တွေမှာနေခဲ့တဲ့ဘီယက်ကောင်းနေလို့ပူတော့ပူကြမှာပဲနေနိုင်ရဲ့သူတို့ပြီးတော့ဒီချင်းကတော့တော်လေးသေးတယ်သူတို့စိတ်တိုက်မဲ့နေဟာလေပေါ့နော်သူတို့ဟာနေလေတယ်ဆိုရင်တွင်းထဲမှာနေပြီးမှညနေဆိုရင်အပြင်ထွက်ပြီးတော့မှဒီဘီယန်အမေရိကန်ရှိရနေရတယ်တိုက်တာပေါ့နော်ဒါသူတို့ရဲ့ living room ပေါ့နော်ဒါကတော့သူတို့ဟို see way ဒါတော့သူတို့ရဲ့အစည်းအဝေးခမ်းမကြီးပေါ့အလုံးချုံဆုံးပေါ့နော်ဒီမှာအလုံးချုံဆုံးပဲပေါ့နော်ဒါဆိုဒါလုံးသူတို့နာမည်ကြီးတွေပဲဒါကတော့နောက်ဆုံးတူးမြောင်ဖြစ်ပါတယ်လူလဲတအားမောနေပြီဒါပေမဲ့ဒီဟာနောက်ဆုံးအကောင်ဆုံးဆိုတော့ထဲတော့ကြည့်လိုက်မောနေပြီဒါတော့မှဒီတန်နေလို့ဒါတကယ်အစ်စ်ဆက်ကိုပုံပြီးတော့မှကျေအောင်လုပ်ထားတာကစက်တဲ့လာလို့ဆိုတာအခန်းတော်ကြီးမှာဖြစ်ပြီးတော့မှဒါမှသူတို့အိတ်တဲ့ခံဖြစ်ပါတယ်မှာဆိုတော့ဒီအကောင်စစ်တာကဒါမျိုးအိတ်ကြတာပေါ့နော်တကယ်တွေးွားမှာဒီလိုအခန်းကျိန်မှာတယောက်တည်းမအိပ်ပါဘူးဒီလိုအခန်းကျိန်ဆိုရင်ဒါလို့ဂရင်းနေနဲ့ဆင့်ပြီးဂရင်းဟုတ်ပေါ်တော့တိုင်နေတာတို့ချိန်ထားတာလေအပေါ်မှာတယောက်ပေါက်တယောက်အပေါ်မှာတယောက်ပေါက်မှာတယောက်အဲ့လိုမျိုး၄ယောက်၅ယောက်၆ယောက်အိပ်ကြပေါ့နော်ကုန်တာခုတော့လောလောဆယ်ပေါက်နဲ့ပေါက်တွေ့ဒီမှာတော့ဒီမှာတော့ which one I should choose ဒီနောက်ထဲကဘယ်ပေါက်ကိုရွေးရမလဲဆိုတာကိုသိလို့ဒါနဲ့ဒီပေါက်ကိုလိုက်မယ်ဒီမှာပြန်နေတာဖြစ်ရှိနေတယ်ဒီလာအသားတွေရေအောက်ထဲကိုအရှမ်းကြီးနဲ့အောင်လှုပ်ထားခဲ့လို့ဒီဘက်ကလည်းဘယ်မှမတော်ဘူးဘုရားအမအပေါ်မှာ there is something အမဟိုအိလင်းတို့ကြီးလေချက်လိုက်တာဒီနိုင်ဟာအသားတွေလာဆိုလေလောမှာသူတို့နောက်ထပ်ပို့ပြီးခိုင်ခန့်အောင်လှုပ်ထားပြီးတော့ဒီညေကြီးတွေကလေအရန်ကိုခိုင်တာဘာလို့ခိုင်တာလဲဆိုတော့အပေါ်ကနေဘုံနဲ့ဘလောက်ကြဲချကြဲချနေအောက်မှာအေးဆေးပဲဘာလို့လဲဆိုတော့ဒါဘန်ဘူးတော့ဝရုံတော့ဝါမြစ်တရားဒီညီကြီးတို့ကောက်ထားမလို့ဒီညီကြီးကတာမန်ညီကြီးတို့အရန်ခိုင်ဘုံတိုင်းခိုင်ရဲ့ညီကြီးတို့ပေါ့နော်ဒါသမို့လေဒီညီအောင်ဒီအပေါ်နေရတယ်လို့ကျင်းနေတို့ဒီညီဘိုးတို့ရွေးချက်တာဘာလို့သူတို့ရဲ့ဆိုင်ကိုမြို့ပြီးတော့ခုလိုအမေရိကန်ကဘုံတွေကျဲအသိမ့်ပိုက်ထားတယ်အဲ့တော့သူတို့ညီအောင်မှာလည်းသူတို့နေလို့ရအောင်သူတို့ငါသူတို့ညီသူတို့မခွာနိုင်ဘူးမခွာနိုင်တော့မခွာရတဲ့အကြောင်းကိုသူတို့လိုက်ချလိုက်ပဲချိန်ကြတော့ဒီလိုမျိုးတန်နေနေထဲမှာနေဖို့ပဲသူတို့ဆုံးဖြတ်လိုက်ကြရပေါ့နော်ပြီးတော့ဒီတန်နေနေထဲမှာလည်းလက်နဲ့တွေလုပ်ပြီးတော့မှဒီ BNN ဘာလဲအမေရိကန်တွေသူတို့အနိုင်ကိုက်ခဲ့ကြတာတကယ်ကိုအံ့ဖွယ်ပဲပေါ့နော်လူတွေကလုတ်ခဲ့ဆိုတာပေါ့တော့လုံးဝ amazing နဲ့ super human တွေပေါ့ဟုတ်ပြီတော့
ว่าเนาะที่มาเอ๊ะส่งแต่ไล่ป่าวีแค่นี้เลยสาวหน้าวีแคทรีน่าเลยเจียมาแล้วไหมตาตาแคทรีน่าเลยคุณเราชอบแบบโลลีน่าทายาใจเด็ดส่วนเนาะแคทรีน่าเลยไปดีกว่าฟอลล์ดาวมินเนาะยูทูบชาแนลเลยชิลยูทูบมาแคทรีน่าวีไหมแฟนลุยชาบีว่าอาตีจ้าบ้าเออมึงตาตาถ้าเราคุณรู้เสียคีสเนี่ยพี่ส่งมาบ้างพี่คุณรู้สานี่ฮาริการ์โดบีเอ็นแอนลูมิโอรีที่สิบเอ็ดกันยายนมาบ่เนาะสันสบายชาบ้าให้เชิงมาตัวรู้สาเลยมองตัวมีโอเคป่ะแล้วก็หาจุยาบ้างตัวรู้สิวแล้วก็หาจุยาบ้างเนาะแค่ตีน่ากวนเนี่ยตัดสาลุยาบ้างตัดสาจีเมลีเนาะอ้าสกุลไอ้สาวหนุ่มดำดูตาสาเข้ามาตาสิบเอ็ดจะมาสาจ้าร้ายที่ปีโลปีนั่งอู่เดียวแคทเธอรีน่าบีมายเฟรนด์